အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဇနဂါကိန်းလေးကိုမျှဝေပေးခြင်းပါတယ်တော်တော်များများလဲမှန်တဲ့အကြောင်းရင်းတွေရှိတယ်ပေါ့နော်တော်တော်များများလဲမှန်လို့မို့အားလုံးကိုမျှဝေပေးခြင်းပါတယ်ဇနဂါကိန်းလေးပါနော်ဇနဂါကိန်းရဲ့ဆောင်းဖို့အလင်္ကာလေးကိုတော့လို့ရအောင်ကြက်ထားပေးကြပါလိုက်ပြီးလေ့ကျင့်တဲ့သူပဲဖြစ်စေဝါသနာပါလို့လေ့လာတဲ့သူပဲဖြစ်စေဇနဂါကိန်းလေးရဲ့ဆောင်းဖို့အလင်္ကာလေးတွေကိုဆိုရင်တော့အလို့ရအောင်လေးတော့ကြက်ထားပေးပါနော်ဒီထွက်ပြကြောက်ထီနန်းဆန်လမ်းမှရှိထုံးပုံညှိ၍ဘောဓိတတဇနကဤဖြစ်ရအလိုကိန်းပြဆိုအပ်နန်းကိုတီကိုထားပြီးတုံမှပုံညက်ရာရောချက်ခုနှစ်ချက်ရောက်တုံခပြန်ချက်တင်ချရာချင်းအကျယ်ဟောပါမှန်လားစွာတိဇနကရဲ့လောင်းရကိန်းတော်ရီတဲ့โอเคဥမာဆိုကြပါတော့ကျွန်တော်တို့ဇနကကိန်းနဲ့ဒါစတင်ဟောတော့မယ်ပေါ့ဗျာနော်စတင်ဟောတော့မယ်ဆိုရင်ခုဒါကျွန်တော်တို့လက်မိထားသူတယောက်ရှိပါတယ်ဗုဒ္ဓဟူတာတဲ့အသက်က20နဲ့မှ4နှစ်အသက်က24နှစ်ရှိတဲ့ဗုဒ္ဓဟူတာကိုကျွန်တော်တို့ဇနဂါကိန်းလေးနဲ့တွက်ကြည့်ကြမှာပေါ့ဗျာနော်အဲ့ဒါကိုမှကျွန်တော်တို့ဒီဗုဒ္ဓဟူတာဖြစ်တဲ့အတွက်ကြောင့်မို့ရတယ်ကို